ိုင်းမြန်မာနယ်စပ်ရှိဒေါ်နုကူကရင်နီစစ်ပေးဆောင်စခန်းမှာကြောင်အဆောင်လုံလောက်မှုမရှိတဲ့အပြင်တခြားကြောင်အတုံးဆောင်ပစ္စည်းတွေလည်းလိုအပ်နေတယ်လို့ကြောင်ထောက်ဝန်ခံကပြောပါတယ်ဒီအကြောင်းကိုစိုးပွေးကတင်ဆက်ပေးထားပါတယ်ဒေါ်နုကူကရင်နီစစ်ပေးဆောင်စခန်းထဲမှာကြောင်အဆောင်အပြင်ကြောင်သူကြောင်သားတွေအတွက်ထိုင်ခုံစပွဲဖက်စာအုပ်ဗလာစာအုပ်ခဲတံဘောပင်ပေတံခဲဖြက်အစရှိတဲ့ကြောင်သုံးပစ္စည်းတွေလိုအပ်နေတယ်လို့ကျောင်းတာဝန်ခံကူပလဲရယ်ကပြောပါတယ်။ဒါအဓိကစေခေါမှုအကြီးဆုံးကအဆောက်အဦဘောနာအဆောက်အဦကမပြီးသေးဘူး။လုံနေတို့ပဲလုံနေတို့တော့မှတို့တော့မပြီးနိုင်သေးဘူးပေါ့နော်။အဓိကစေခေါမှုအကြီးကြီးကတော့ဒီအဆောက်အဦကကျောင်းအဆောက်အဦပေါ့နော်။တခြားဆိုတော့ကျွန်တော်ဒီရေတွေရေပေါ့နော်။တို့ကလေးအတွက်ဒီအင်တာတက်ဖို့ကတွေ့အောင်ဒီအင်တာတွေလည်းလိုတယ်ပေါ့နော်။ဒီခိုးတွေရောပြင်ဆင်ရမှာကဒီဆောက်အုပ်တွေလည်းမလိုတော့သေးဘူးပေါ့နော်။အဲ့ဒါတို့ဖတ်ဆောက်အုပ်ပဲဖြစ်ပေါ့နော်။ဒါအပြင်ကျောင်းအင်တာအတွက်ရေတံကီလည်းလိုအပ်နေတယ်လို့ဆိုပါရယ်လက်ရှိစည်ရင်းနိုင်ငံရေးအခြေအနေတွေပေါ်မူတည်ပြီးခွင့်လင့်နေရတဲ့ကျောင်းဖြစ်တဲ့အတွက်ခက်ခဲမှုတွေများစွာရှိနေတယ်လို့ဒေါ်နုကူစစ်ဘေးရှောင်စကန်အုပ်ချုပ်ရေးကော်မတီယုံစီမံရေးမှူးခွန်ရွန်ဘက်ကလည်းပြောပါရယ်အခက်ခဲတော့အများကြီးရှိနေတော့မယ်နော်ခက်ခဲရှိတယ်ဆိုတာကစည်ရေးအခြေအနေကျောင်းရယ်ပြီးလို့ရှိရင်ဒီမှာဟိုနေရထိုင်ခင်းကျောင်းရအောင်နော်ပြီးလို့ရှိရင်ဒီစတဲ့ကျောင်းဆောက်လုပ်နေစေဖြစ်တဲ့ခါကျတော့ခက်ခဲတော့အများကြီးရှိပါဘူး။ဆောက်အုပ်တွေကစအောင်တော့သူကဒီ textbook တွေကစပြီးလို့ရှိရင်ဒီဘာလာဆောက်တွေကစသူတို့မှလူအနေအောင်ခက်ခဲရှိနေတယ်ဟုတ်ကဲ့။ဒေါ်နုကူစစ်ဘေးရှောင်စခန်းကိုစစ်ဘေးရှောင်လာသူတွေထဲမှာမိဘတွေပါမလာတဲ့ကျောင်းသူကျောင်းသားတွေလည်းရှိနေပြီးသူတို့တွေနေထိုင်ဖို့အတွက် border ဆောင်လိုအပ်မှုလည်းရှိနေတယ်လို့ဒေါ်နုကူစစ်ဘေးရှောင်စခန်းကျောင်းတာဝန်ခံကပြောပါတယ်။ရဲရတော့တို့ဒီအကူညီပေးနိုင်တဲ့ဖွဲ့ရတော့တို့လာထောင်ပေးတော့ကောင်းတယ်ပေါ့နော်လာဒီဘော်ဒါဆောင်လာဖွဲ့ပေးတော့ကောင်းတယ်ပေါ့ဘာလို့လဲဆိုတော့တချို့တော့တကယ်အခက်ခဲရှိတယ်လို့ကျွန်တော်မြင်တယ်ပေါ့ဘာလို့လဲဆိုတော့တချို့ကတော့မိဘတကယ်မပါလာတဲ့လူပဲရှိတယ်လေတို့အတော်တော့ဦးလေးနဲ့နေတဲ့လူလည်းရှိတယ်ပေါ့နော်တချို့အဲ့လိုမျိုးလက်ကနေတဲ့ခါကျတော့သူလည်းဝေငွေမရှိဘူးဆိုတော့တို့ကတွေ့တော့အခက်ခဲဖြစ်မှာပဲနော်စာကျက်တာပဲဖြစ်ဖြစ်တို့နေရာထိုင်စားတော့တာပဲဖြစ်ဖြစ်ပေါ့နော်အဲ့ဒါတော့အခက်ခဲဖြစ်နေပြီးခဲ့တဲ့2022ခုနှစ်ကဒေါ်နုကူစစ်ဘေးရှောင်စခန်းမှာကျောင်းသူကျောင်းသားဦးရေ900လောက်ပဲရှိရကနေအခုနှစ်မှာတော့ကျောင်းသားဦးရေ1000ကျော်ရှိလာတဲ့အတွက်လိုအပ်မှုတွေဟာအရင်နှစ်ထက်ပိုပြီးများလာတာဖြစ်တယ်လို့ဆိုပါတယ်။ကရင်နီပြည်နယ်ဒီမော့ဆိုမြို့နယ်ဒေါ်လျားခုချေးရွာကနေဒေါ်နုကူစစ်ဘေးရှောင်စခန်းကိုတင်းရှောင်လာတဲ့ဒေါ်လလဝင်းကကလေးတွေရဲ့ကျောင်းပညာရေးအတွက်စိုးရိမ်စရာမရှိပေမဲ့လိုအပ်မှုတွေတော့ရှိနေတယ်လို့ပြောပါတယ်။ရွာမှာနေတဲ့ဆက်ဆိုင်ပေါ့နော်သူတို့ပညာရေးကျောင်းတက်ရတယ်နော်ဒါပေမဲ့ကျောင်းမှာဆိုပေမဲ့ကျွန်တော်တို့ဒီမှာလဲဘာလုံးမမအကင်မရှိခါကြအခက်ခဲရှိတဲ့သူတို့အင်ဂျီတွေသူတို့ဖနက်ကစမလို့မဝယ်ပေးနိုင်ဘူးလောနုကုစစ်ဘေးရှောင်စကန်အထက်တန်းကျောင်းမှာသူငယ်တန်းကနေ10တန်းအထိကျောင်းသားကျောင်းသူဦးရေ1080ကျော်ရှိပြီးကျောင်းကိုပြီးခဲ့တဲ့ဇွန်လ10ရက်နေ့ကဖွင့်လှစ်လိုက်တာဖြစ်ပါတယ်ကျောင်းဖွင့်လိုက်ပြီးဖြစ်ပေမဲ့အဆအဆအရရလိုအပ်မှုတွေရှိနေတဲ့အတွက်ကူညီထောက်ပံ့ပေးဖို့တောင်းဆိုတယ်လို့ကျောင်းသားမိဘတွေနဲ့စကန်တာဝန်ခံတွေကပြောပါတယ်